သူကတော့လေကြောင်းထဲမှာရာကြီးကြီးဖြစ်စေတဲ့သူပါသူကနောက်ဆက်ကောင်းကောင်းပေးနိုင်တယ်နော်ဆေးရနေ့ဒီမပါတဲ့ငုံသေးတွေကအပေါ်ရန်ဖုံးထားရုံနဲ့တက်နိုင်ပါတယ်စက်ဆဲကိုပြောင်းပေးငုံကြီးလိုက်ပါငုံသေးကုံသွားတာကြာသေးတယ်အောင်လေကြောင်းရရန်ကြီးကိုဖြောက်ကူးနေတယ်စက်ဆဲနှလုံးထဲထုတ်ခဲတွေကိုစမ်းသုံးကြည့်လိုက်မိုးသေးသေးအောင်မှာဖျောင်းနိုင်တွေဆက်ပြီးလင်းမှုဆိုရင် အစိုးရရဖြစ်တဲ့ဇော်ပိုင်ထူးဝဲလင်းရှီနီနီခင်ဇော်အိုင်ရင်းစမာမြင့်တို့ဟာမျက်မမြင်တွေနဲ့စုဖွဲ့ထားတဲ့ reality music band နဲ့ပူပေါင်းပြီးတီဆိုဖျော်ဖြေခဲ့ကြပါတယ်ဂီတဖျော်ဖြေပွဲကနေရလာတဲ့လှူဒန်းငွေတွေကိုရန်ကုန်မျက်မမြင်ကျောင်းမှာအသုံးပြုမှာဖြစ်ပြီးလူမသိသူမသိအားငယ်နေကြရမယ့်ကိစ္စကိုခြံထားလိုက်ပြီးအတိအမှတ်ပြုရမယ်လို့ခဝဲကြံမျက်မမြင်ကျောင်းကဆရာမကဆိုပါတယ်ဒီမှာကတော့အင်မတန်မှရင်ကျေးထားတဲ့ဂရီဖြစ်တဲ့အခါမှာတော့ဖဲချပြီးတော့မှအဲ့လိုဆက်ဆံတာမျိုးတော့မရှိဘူးရိုင်းရိုင်းမိသားနဲ့လောက်တာမျိုးတွေတော့လဲလာပါတယ်လို့သို့တော်လည်းဟိုလူမျိုးညံမှာခွဲခြားလဲဆိုတော့အလုတ်ကင်ပေးတဲ့နေရာမျိုးတွေပေါ့နော်ခေါင်းဆောင်မှုပိုင်းနေရာတွေမှာမှအစပေါ့နော်ပေးထားရတော့နည်းနည်းလင်းနေပါသေးတယ်လို့အဲ့ဒါလေးတွေတော့ဒီသူတို့ရဲ့အရင်ချင်းပေါ့မူတည်ပြီးတော့မှနေရာလ
Pinya thing you get it, and brand on ah. The Zondia chotted it, Dure, Yare, a queen ego, Pitalo, a don't chaya melu, a jambi barring. Oh, Yasima, me and I'm a pibia, General Chile, Matana, my pibia, General Matan, someone cuckoo, General Yashi, Nijavi, so much, General Loga Jima, Angesiam, Lo, Loga Jima, Lodro, Pitalo, General Yare, a queen, Yare, and the Etana, General Young Tabra chose our solution, and he said that little. ဘိုးရကျွန်တော်စူးစမ်းမှာဆိုရှင်ကိုဘာဖြစ်ချင်လဲဖြစ်ချင်စာအကုန်လုံးအောင်မြင်အောင်မြင်တဲ့သူတွေဖြစ်မှာပါလို့ဒါစူးစမ်းစီချင်ပါတယ်မြန်မာမြန်မာ၆သိန်းကျော်လောက်ရှိနေတဲ့မြန်မာနိုင်ငံမှာမျက်မမြင်တွေအတွက်လှုပ်ဆောင်မှုတွေတိတ်အားနေနေပြီးတချို့မျက်မမြင်တွေဟာခွဲခြားဆက်ဆံခံရမှုတွေကြောင့်စိတ်ဓာတ်တွေကျဆင်းခဲ့တာတွေ့ဘူးတယ်လို့ဆိုပါတယ်မိုးဆက်ထဲမှာရှိနေတဲ့
်ကောင်းကောင်းတောက်ပြီးအလင်းပေးလိုက်မှာဖြစ်ပါတယ်